ီရင်း73စီစဉ်ရုတ်တရက်မြင့်တက်ပြီးနောက်9ရက်ကြာမှာရန်ကုန်မြို့မှာ73စီပြက်လက်မှုထပ်မံဖြစ်ပွားခဲ့ပြီးလက်လီရောင်းချတဲ့စီဇန်တွေကစီရောင်းရထားမှာဖြစ်တယ်လို့ကြေညာထားပါတယ်ခရိုနီဥစ္စာစော်ပိုင်ဆိုင်နဲ့ Mass Energy 73စီတိုင်းရှိမှာတီလိုဝါစိတ်ကမ်းမှာ73စီသွားရောက်ထုတ်ယူနေကြအောင်စိုင်းတို့စီမရောက်ခင်အထိ73စီအောက်တိန်92အောက်တိန်95 Premier Diesel နဲ့ရိုးရိုးဒီဇယ်ရောင်းချမှုရန်နာထားမှာဖြစ်တယ်လို့သိရပါတယ်မနက်ကတနားရီလောက်တန်းစီလိုက်တာအောက်တိန်95ငါးတောင်မှုရတယ်အခုတော့စီတိုင်းတော်တော်များများပြတ်နေပြီကြားတယ်အရင်လားကစီပြတ်သေးတော့ဇော်မင်းထုံးကစီအလုံးလောက်ရှိတယ်ပြောတယ်အခုတော့စီပြတ်နေတာပဲတလားတော့မပြေသေးဘူးလို့ကိုပိုင်ရင်မောင်းမျိုးသမီးတို့ကပြောပါတယ်ရန်ကုန်မြို့အတွင်းရှိလက်လီရောင်းချတဲ့73စီရောင်းဆိုင်တွေမှာစီလုံးဝပြက်လက်နေပြီ73စီရောင်းဆိုင်နေရှိမှာဘတ်ကား3မှတ်တိုင်ကျော်အထိစီဆောင်ထည့်နေတဲ့ကားတန်းအရှိကြီးဖြစ်နေတယ်လို့ရန်ကုန်မြို့ခံတို့ကပြောပါတယ်ကားတန်းကဘတ်ကား3လေးမှတ်တိုင်လောက်ကိုသွားနေတာဒါတောင်စီမရှိဘူးနော်စီလာတဲ့အချိန်ရမယ်ဆိုပြီးပေကက်ဆောင်နေကြတာဒီဇယ်ဓာတ်စီကောဘာမှမရှိတော့ဘူးတာဂီရ180000နာကမတ်တောင်းကလာဆိုလဲတန်တူမာလောက်ကနေတန်းစီနေတာဒါကတကယ်စီရနိုင်တဲ့နေရာတွေနော်ခါတိုင်းကဓာတ်စီပဲပြတ်တာအခုဒီဇယ်ပါပြတ်သွားတာလို့ရန်ကုန်မြို့မှာလောက်လုပ်ပြီးလှိုင်းသာယာတို့ပြန်နေသူတူကအရာရီတိုင်းကိုပြောပါတယ်အခုဒီချိန်စီပြက်လက်မှုမှာဓာတ်စီအပြင်ဒီဇယ်ပါပြတ်လက်နေပြီနိုဝင်ဘာလဆောင်ပိုင်းက73စီပြက်လက်ရမှာအောက်တိန်95နှစ်မျိုးသာဖြစ်တယ်လို့သိရပါတယ်စီကအခုရမြင့်ရမသိဘူးတန်းစီနေကြတာအခုညနေ6နာရီ8နာရီလောက်စီကရောက်ချင်ရောက်မယ်ပြောတယ်ရှောက်ထဲနေရင်လည်းမရမှာစလို့ထိုင်ဆောင်နေရတယ်လို့73စီတန်းစီနေသူတူကပြောပါတယ်ဒီဇင်ဘာလတရနေ့ကနေဒီဇင်ဘာလ9ရက်နေ့ထိ73စီအောက်တိန်92တလီတာ2510ကျပ်95တလီတာ2640ကျပ်ပရီမီယံဒီဇယ်တလီတာ2310ကျပ်နဲ့ဒီဇယ်တလီတာကို2305ကျပ်ဖြစ်တယ်လို့သိရပါတယ်။မွန်ပြည်နယ်ရန်ကုန်မော်လမြိုင်အာရှကားလမ်းမပိုင်းကိုဒီဇင်ဘာလ4ရက်နေ့ကစတင်ကတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်လိုက်ပြီလို့သိရပါတယ်။အဲ့ဒီကားလမ်းမပိုင်းရှိလုံကြုံရီနဲ့နေမီလုံကြုံရီကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA လောက်ခံတိုင်ရင်တပ်ဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတော်လိုင်းတပ်ဖွဲ့ဝင်တွေကဆောင်ရွက်နေတယ်လို့မြေပြင်လုံကြုံရီတာဝန်ကြားတော်လိုင်းတပ်ဖွဲ့ဝင်တွေကပြောပါတယ်။ရန်ကုန်မော်လမြိုင်ကားလမ်းမိုင်းတစ်လျှောက်ကိုတော့ထိန်းချုပ်ထားပြီ။နေမြရှင်းလင်းရေးနဲ့နေမြလုံခြုံရေးတွေကိုပါစတင်လှုပ်ဆောင်နေပါပြီ။စစ်ကောင်စီတပ်စစ်ကောင်စီနဲ့ပတ်သက်တဲ့ပစ္စည်းတွေတွေကိုစစ်ဆေးမှုတွေပြုလုပ်နေပါပြီလို့မြေပြင်လုံခြုံရေးယူပေးနေတဲ့တော်လိုင်းတပ်ဖွဲ့ဝင်တို့ကအေရီတိုင်းကိုပြောပါရယ်။ကွန်ကရစ်မြို့ပေါ်မှာပြီးခဲ့တဲ့ဒီဇင်ဘာလတရက်နေ့ကစတင်ကစစ်ကောင်စီတပ်နဲ့တော်လိုင်းအင်အားစုတပ်ဖွဲ့တွေကြားထိတွေ့တိုက်ပွဲတွေပြန်လည်ဖြစ်ပွားနေတဲ့အပြင်ရန်ကုန်မော်လမြိုင်ကားလမ်းအနီးမှာလည်းစစ်ကောင်စီတပ်နဲ့ထိတွေ့တိုက်ပွဲတွေဖြစ်ပွားလျက်ရှိနေတယ်လို့မြေပြင်တော်လိုင်းတပ်ဖွဲ့ဝင်တွေကဆိုပါရယ်။ပြီးခဲ့တဲ့ဒီဇင်ဘာလတရက်နေ့မနက်ပိုင်းကမွန်ပြည်နယ်ဘီးလင်းမြို့တောက်ရဲကြီးရွာအတွင်းစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ကို KNU KNL နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့ပြီး18ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ပဲခူးတိုင်းမုံမြို့ကိုစစ်ကောင်စီကပြန်လည်ထိန်းချုပ်နိုင်ပြီဖြစ်တယ်လို့ဒီဇင်ဘာလ9ရက်နေ့ကစစ်လော်ပီနဲ့စစ်ကောင်စီဝါဒဖြန့်မီဒီယာတွေမှာပုံနဲ့တကွဖော်ပြထားပါတယ်။စစ်ကောင်စီဝါဒဖြန့်မီဒီယာတွေကပုံနဲ့တကွဖော်ပြထားတယ်လို့လက်တွေ့မှာမူလင်းမော်ကဆင်ကဓာတ်ပုံရယူထားတာဖြစ်တယ်လို့တော်လိုင်းတပ်ဖွဲ့တွေစီကသိရပါတယ်။အခုဆိုအဲ့ဒီအဖွဲ့တွေလည်းကျွန်တော်တို့စီကိုလက်နက်ချမလားခြေမုံးခံမလားဒါပဲသူတို့ရွေးရမှာလို့မြေပြင်ရှိတော်လိုင်းတပ်ဖွဲ့ဝင်တို့ကအေရီတိုင်းကိုပြောပါတယ်။စစ်ကောင်စီကတော်လိုင်းတပ်ဖွဲ့တွေထိန်းချုပ်ထားတဲ့မုံမျိုးကိုလေကြောင်းတိုက်ခိုက်မှုတွေအပြင်းထန်ပြုလုပ်နေကတပ်သားတချို့ကိုလင်းရင်နဲ့ချပီးကခါမရ990တည်ရင်တဲ့နေရာတချို့မှာဓားပုံတွေလာရောက်ရိုက်ကူးသွားတာဖြစ်ပြီးအခုအခါအဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတော်လိုင်းတပ်ဖွဲ့တွေစီပိတ်မိနေတယ်လို့သိရပါတယ်။ထုံးစံအတိုင်းသူတို့ဝါဒဖြန့်တာပါကျွန်တော်တို့တင်ပိုက်ထားပြီးသားဘာမှမရှိတော့တဲ့တပ်စခန်းတစ်ခုကိုတနေ့လုံးလေကြောင်းတိုက်ခိုက်မှုအပြင်းထန်လို့အင်အားတချို့လာချသွားပြီးဓားပုံရယူတဲ့သဘောပါပဲသူတို့ဝါဒဖြန့်မှုအတွက်ကိုအောက်ခြေစစ်သားတွေကိုထိုးကြွေးတဲ့သဘောပါလို့တော်လိုင်းတပ်ဖွဲ့ဝင်တွေကဆိုပါတယ်မုံမျိုးနယ်ကိုပြန်လည်ထိန်းချုပ်နိုင်ရင်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုအပြင်းထန်ပြုလုပ်နေတော့လေလက်ရှိမြေပြင်မှာမုံမျိုးကိုတော်လိုင်းတပ်ဖွဲ့တွေကသာဆက်လက်ထိန်းချုပ်ထားနိုင်တယ်လို့သိရပါတယ်ဒါအပြင်ဒီဇင်ဘာလ9ရက်နေ့ကလည်းလေကြောင်းကမုံမျိုးကိုစစ်ကူပို့လိုက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြေပြင်ကိုမရောက်ခင်မှာပင်အလံဖြူပြကလက်နက်ချခဲ့ကြပြီးမုံမြင့်တိုင်းတိုက်ပွဲကာလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားလက်နက်ချခဲ့တယ်လို့သိရပါတယ်။မုံမြင့်နယ်ကိုပြီးခဲ့တဲ့ဒီဇင်ဘာလ2ရက်နေ့ကစတင်ကကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပူးပေါင်းအဖွဲ့တွေကမြို့သိမ်းတိုက်ပွဲကိုဆင်နွှဲခဲ့တာဖြစ်ပြီးမြို့ကိုသိမ်းပိုက်နိုင်ပြီးနောက်ပူးပေါင်းတပ်ဖွဲ့အင်အား1500ခန့်နဲ့နေမြေရှင်းလင်းလုပ်ငန်းတွေဆက်လက်လုပ်ဆောင်နေတယ်လို့ KNU ကထုတ်ပြန်ထားပါတယ်။